ကိုတူးကိုချွန်သမားများအတွက်လက်ဆွဲစကားများအပိုင်းနဲ့ပစ္စတ်လောကမှာအများဆုံးမှားပြီးတော့ဖွင့်မိတဲ့အရာကလူရဲ့ပစ္စတ်ပါကို့အကြောင်းကိုပြောရင်ခြုံပြီးပြောရလို့ရှိရင်လူဆိုတာမိမိရဲ့အကြောင်းကိုမိမိပြောလို့ရှိရင်ပြောတဲ့အခါတိုင်းရှုံပါတယ်ဘာကြောင့်လဲဆိုတော့မိမိကိုယ်ကိုယ်ချီးမွမ်းပြောဆိုလို့ရှိရင်အဲ့ဒီစကားအားလုံးကိုတစ်ဖက်လူကလက်မခံပဲပယ်ချတတ်တယ်။မိမိကိုယ်ကိုပြစ်တင်ရှုံချပြီးတော့ပြောဆိုမယ်ဆိုရင်တော့ပြောသမျှအားလုံးကိုတစ်ဖက်သားကလက်ခံမှတ်သားသွားတတ်သောကြောင့်ပါ။နှုတ်ချောင်းသည်ရှာကသုံးလက်မှပဲရှိပါတယ်။သို့သောအရက်6ပေရှိသောလူတစ်ယောက်ကိုသိအောင်တတ်နိုင်ပါတယ်။ကိုယ်စကားကိုနားလည်ပါ။သင်ပြောမယ့်စကားရဲ့အတိတ်ပဲကိုသိအောင်ဥစွာလေးလာပါပြီးတော့မှပြောပါနားထောင်ခြင်းကပို၍သင်ကမြည်သည့်အလုပ်မျိုးကိုလုပ်ကင်နေသူပဲဖြစ်နေပါစေစကားပြောခြင်းထက်နားထောင်ခြင်းကသင်အတွက်အမြဲပို့ပြီးတော့အကျိုးရှိပါတယ်နှလုံးသားနဲ့နှုတ်ဖြာပညာရှိရဲ့နှခမ်းကနှလုံးသားထဲမှာကင်အောင်နေလူမရဲ့နှလုံးသားကတော့သူ့ရဲ့နှုတ်ဖြာမှာတည်နေပါတယ်တိတ်တိတ်နေထောင်တန်စိတ်စိတ်နေပါဒုမဟုတ်စိတ်စိတ်နေခြင်းထက်ပို၍တန်မှုရှိသောစကားဟုဆိုပါဘဝလမ်းညောစာများများဖတ်ပါစာအုပ်များကတင့်အမြင်တင့်အတွေ့နဲ့တင့်စိတ်ကူအိမ်မက်နယ်ကိုချဲ့ထွင်ပေးပါလိမ့်မယ်အထူးသဖြင့်အောင်မြင်ကျော်ကြားခဲ့တဲ့ပုဂ္ဂိုလ်ကြီးတွေရဲ့အထုပ်ပတိတွေကိုဖတ်ရှုလို့ရှိရင်သူတို့ရဲ့အိမ်မက်တွေနဲ့အဲ့ဒီအိမ်မက်တွေကိုအကောင့်အထည်ပေါ်အောင်တကုတ်တခဲစူးစမ်းအားထုတ်ခဲ့ပုံတွေအတက်ဖယ်တည်ရပါလိမ့်မယ်။ဒါအပြင်သင်ဘဝအတွက်ပုံပုံတင့်တော်မှန်ကန်တဲ့အိမ်မက်တွေမဖို့နဲ့ပူပြီးခိုင်မာတဲ့ဘဝလမ်းကြောင်းတွေချမှတ်နိုင်ရင်အတွက်အတိတ်တွေအမြင်တွေရရှိလာပါလိမ့်မယ်။ခရီးဆောင်စာကြည့်တိုက်စာဖတ်ပါ။တင့်ကုတ်အင်ကြီးအိတ်ကိုခီးဆောင်စာကြည့်တဲ့အဖြစ်အသုံးချပါစနစ်တကျတွေးတောတတ်တဲ့အလီအထတကယ်ရှိသင့်ရှိထိုက်တဲ့အနေအထားနဲ့နှိုင်းစာလို့ရှိရင်ကျွန်တော်တို့ကတဝက်တစ်ပြက်မြပဲနှူးထနေကြတဲ့သူတွေပါကျွန်တော်တို့ကကျွန်တော်တို့ပိုင်ဆိုင်တဲ့စိတ်ပိုင်းဆိုင်ရာအရင်းမြစ်တွေအတွက်တင်းငယ်တဲ့အစိတ်ပိုင်းတွေကိုသာသုံးဆွဲကြတယ်လို့စိတ်ပညာရှင်ကြီးဝီလျံဂျင်းကဆိုခဲ့ပါတယ်ဘာကြောင့်အဲ့လိုဖြစ်နေရတာလဲစနစ်တကျစဉ်းစားတွေးတောတတ်တဲ့အလေးထားမရှိခြင်းတနည်းပြောရမယ်ဆိုရင်စိတ်အဆောက်အုံကိုမိမိမှာရှိသမျှရင်းမြစ်စွမ်းအားတွေအပြည့်အဝဆုံးထုတ်ယူသုံးဆဖြစ်အောင်စနစ်တကျလေ့ကျင့်မှုမပြုခဲ့ကြလို့ပါကိုပိုင်ညာဘယ်ကိစ္စမျိုးမှပဲမဆိုဘူးကိုပိုင်ညာထုတ်ပြီးတော့စဉ်းစားလေ့ရှိတဲ့သူကလူတရာမှာဆိုရင်15ရောက်တောင်ပြည့်အောင်မရှိတတ်ပါဘူးလောကမှာလူအများစုကအကြီးအကျယ်နှိမ့်ဆက်နေတဲ့အရာကလည်းစဉ်းစားခိုင်းနေမှာပဲကြီးကျော်မိမိကိုယ်ပိုင်ဉာဏ်နဲ့စဉ်းစားမှုမပြုလုပ်တဲ့သူကကြီးကျော်မျှတာဖြစ်ပါတယ်ဘလောက်စဉ်းစားသလဲလူတွေဆိုတာကတစ်နှစ်လုံးနေလို့မှနှစ်ကြိမ်သုံးကြိမ်လောက်စဉ်းစားတွေးတော့ကြတာမဟုတ်ဘူးဒါကြောင့်မို့လို့ကျုပ်လိုတစ်ပတ်မှတစ်ကြိမ်နှစ်ကြိမ်လောက်စဉ်းစားတဲ့လူမျိုးကသိစင်စားတဲ့လူအဖြစ်နဲ့နိုင်ငံတကာအသိမဲ့ပြုရတဲ့အဆင့်ထိရောက်လာခဲ့တာပါအခက်ခဲဆုံးအလုပ်စင်စားတွေးတောခြင်းကအခက်ခဲဆုံးအလုပ်ပါဒါကြောင့်ပုံလေအဲ့ဒီအလုပ်ကိုလုပ်တဲ့သူကအလွန်နဲတာလည်းဖြစ်ဟန်တူပါတယ်စင်စားသူနဲ့မစင်စားသူလူဆိုတာစင်စားတတ်ခြင်းကြောင့်မို့လို့တလေးဆန်ထက်အဆင့်မြင့်မားခဲ့ခြင်းဖြစ်တဲ့ဆိုတဲ့အချက်ကိုလက်ခံမယ်ဆိုရင်စင်စားတွေးတောနိုင်မှုဒါမှမဟုတ်စင်စားခြင်းဆိုတဲ့အရေးအချင်းကိုအသုံးပြုမှုအတိုင်းတာကိုလိုက်ပြီးတော့လူအများရဲ့ကြားမှာလည်းအရေးအသွေးအဆင့်အတန်းကွဲပြားမှုရှိနိုင်ကြောင်းကိုလက်ခံရပါလိမ့်မယ်။စကားများသူလူဆိုတာစင်စားစင်ခြင်းမှုနည်းလေလေစကားများများပြောလေလေပါ။ကိုယ်ပိုင်ကိစ္စစင်စားခြင်းဆိုတာကချစ်ချင်းတည်ခြင်းတို့နည်းတူကိုယ်ကိစ္စကိုသာလောက်ရစမြဲပါ
စဉ်းစားဆုံးဖြတ်ခြင်းဘယ်အရာကိုမဆိုဒေါသနဲ့မဆုံးဖြတ်ပါနဲ့ဒေါသရှိတာမှားတတ်တယ်ဆိုတဲ့စကားကိုလူကြီးတွေပြောတတ်ကြပါတယ်စင်စစ်အားဖြင့်ဒေါသစိတ်သာမကဘဲနဲ့ချစ်စိတ်ကြောက်စိတ်တို့လည်းမှားတတ်တာဖြစ်တဲ့အတွက်ကြောင့်မို့လို့ဘယ်ကိစ္စကိုမဆိုခံစားချက်ကလေးကိုဘေးဖက်ပြီးတော့ဆုံးဖြတ်ပါလို့တိုက်တွန်းလို့လေခံစားချက်ရှိတဲ့အခါဘယ်အရာကိုမဆိုအစွဲကလေးနဲ့မြင်တတ်တယ်အကြောင်းကိစ္စတခုခုကိုတိတိကျကျမစဉ်းစားရသေးမီသူနဲ့ပတ်သက်တဲ့ကောက်ချက်လေးတခုကြိုတင်ချမှတ်ထားမိတတ်တယ်လေအထက်နဲ့အပြည့်စုံကိုမစူးစမ်းမလေ့လာရသေးမီခံစားချက်အစွဲကလေးတွေနဲ့ဆုံးဖြတ်မယ်ဆိုရင်တော့မာယုံမှုများပါတယ်စဉ်စဉ်ဆဆပြောယနေ့စဉ်းစားပါမနေ့ပြန်မှပြောပါစဉ်းစားခြင်းနဲ့လှုပ်ခြင်းကြာကြာနာနာအချိန်ယူပြီးတော့ဝေဖန်ခြင်းတွေ့ပါလှုပ်ရမယ့်အချိန်ရောက်ပြီဆိုရင်တော့တွေးတောမှုကိုရက်ပြီးတော့အပြည့်လုပ်ခိုင်းပါပညာစဉ်းစားမှုမပါဘဲနဲ့တင်ယူသောပညာကအချင်းဤဖြစ်တယ်လို့ပဲပညာမရှိဘဲနဲ့စဉ်းစားခြင်းကလည်းအနည်းကြီးပါတယ်အတွင်းနဲ့အလုပ်လူတယောက်ရဲ့အတွေ့ကိုသူဘာတွေတွေးနေပါလဲလို့ပြောလို့မသိသလိုသူ့ရဲ့လှုပ်ဆောင်ချက်တွေကဖြင့်သိနိုင်ပါတယ်အတွေ့ရဲ့ရလက်လူဆိုတာအချင်းဤအကြောင်းပဲဖြစ်ရှင်နိုင်ဖြစ်တာတော့မဟုတ်ပါဘူးအကြောင်းအကျိုးဆက်ဆက်ပြီးတော့ဒါအမြဲဖြစ်ရပါတယ်မြင့်မြတ်စင်ကြယ်ကြီးညိုပွဲကောင်းတဲ့ပုံကိုတယောက်ကကြုံကြိုက်တိုက်ဆိုင်မှုတက်တက်နဲ့ဖြစ်လာတာတော့မဟုတ်ဘူးအတွေ့အမြင်မှန်ကန်အောင်မပြတ်အားထုတ်ရတယ်။လေးမြတ်ကြည်ညိုဘွယ်အကျံစီတွေကိုအစဉ်နှစ်သက်ပွားများခြင်းတို့ကနေမောချဖြစ်ပေါ်လာတဲ့ရလဒ်တစ်ခုပါ။အလားတူပဲအရိတ်တရိတ်တန်စန်တာအကျင့်တန်နေသူတဦးကလည်းကံကြမ္မာနှိမ်ပါနှုတ်ချခြင်းကြောင့်မဟုတ်ဘူး။ရုံညံ့နှိမ်ကြတဲ့အကျံအစီတွေကိုကာလရှည်ကြာပွားများမွေးမြူခြင်းကနေဖြစ်ပေါ်လာတာပါ။ဘဝရဲ့မျိုးစိအကြီးအကျယ်ဆုံးထားမြောက်အောင်မြင်မှုတစ်ရက်ကအစပထမကတော့စိတ်ကူးအိမ်မက်မြတာပါဆင်းရွက်တွေဝေလျက်ရှိတဲ့ပညာပင်ကြီးရတယ်တစ်ချိန်ကတော့ညောင်စိကလေးတွေမှာအိပ်စက်နေခဲ့ဘူးတယ်ကောင်းငင်မြင့်ကြီးမှာရဲဝံ့စွန့်စားပြန်ဝဲနေတဲ့တင်းစုံရဲရလေဥခုငယ်အတွင်းမှာစောင့်ဆိုင်နေခဲ့ရဘူးလေထို့အတူကမ္ဘာလောကအလဲမှာထေဝါခန့်ညားစွာရည်တည်နေတဲ့ပုဂ္ဂိုလ်မှန်သမျှကလည်းတစ်ချိန်တစ်ခါတုန်းကတော့မထင်ရှားတဲ့ရုပ်တွင်ထဲမှာနှလုံးသားဝိညာဉ်တွေတိတ်တကူကုန်းအောင်းနေတဲ့အနာဂတ်မြင်ကွင်းတွေရှင်တန်ဆန်ထားချက်တည်းအဖြစ်စတင်ကြရစမြည်ပါအိမ်မက်တွေကပဲအရှိအမှန်ဘဝရဲ့မျိုးစေ့တွေပါလောင်စာစီစိတ်ကူးရင်အိမ်မက်ဆိုတာအလိုဆန္ဒဒီဆိုတဲ့မိကြီးတချင်းချင်းတင်းကြီးကြီးတောက်လာအောင်ဖြည့်တင်းပေးတဲ့လောင်စာစီပါလောကမှာကြီးကျယ်တဲ့အရာမှန်သမျှကပြင်းပြတဲ့အလိုဆန္ဒရဲ့စွမ်းအားမပါဘဲနဲ့မထမြောက်မအောင်မြင်နိုင်ပါဘူးအိမ်မက်မရှိရင်တင်းရဲ့အိမ်မက်ကြီးကြီးမားမားမရှိဘူးဆိုရင်တင်းကရှင်လျက်နဲ့တည်နေသူပါအိမ်မက်မှာစပေးရကုမစိုးလုံးဝအခြေအနေမပေးစင်အချိန်ခါကလေးရလူချင်းတန်းတပြီဆိုရင်စိတ်ကူးရင်အိမ်မက်တက်တက်ပါတို့တော့အောင်မြင်မှုမှန်သမျှကတော့အိမ်မက်ကနေပဲစတင်ကြရစမြဲပါပဲညှော်လင့်ချက်စိတ်ကူးရင်ချင်းဆိုတာညှော်လင့်ချက်ထားရှိခြင်းပါညှော်လင့်ချက်မရှိဘူးဆိုရင်လူဆိုတာအသက်မသေးပေမဲ့ဘဝသေးနေမှာပါမျိုးလင်းချက်အမြဲရှိနေတဲ့သူကတော့အသက်40ပဲဖြစ်ဖြစ်50ပဲဖြစ်ဖြစ်60ကျော်နေပဲဖြစ်ဖြစ်အောင်မြင်တိုးတက်ဖို့အတွက်အလားအလာအခွင့်အလမ်းတွေရှိနေပါတယ်ဟုတ်ကဲ့ကျွန်တော်ခုဖတ်ပြခဲ့တဲ့စာစုလေးတွေကဆရာဖေးမြင့်ရေးသားထားတဲ့ဂုရုကိုချွန်သမားများအတွက်လက်ဆွဲစကားများဆိုတဲ့စာအုပ်ထဲကနေထုံထုံတင်ဆက်ထားတာဖြစ်ပါတယ်မိတ်ဆွေတို့အတွက်အကျိုးတစ်စုံတည်းရာအတွေးမြင်တချို့လည်းရကြလိမ့်မယ်လို့မျှော်လင့်ပါတယ်အားလုံးပဲပူ၍လာတော်မနက်ဖြန်များကိုဗ
ပိုင်ဆိုင်ကြပါစေ။